Hi အားလုံးပဲမင်္ဂလာပါဒီနေ့တော့ပန်ရှင်ကစွတ်ပစ်ထားတဲ့ hot plate မီးဖိုလေးကိုပြန်ပြီးတော့တန်ရှည်လို့ပြုပြင်ကြည့်မှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါဦး Hi အားလုံးပဲမင်္ဂလာပါ Take Uni YouTube channel ကနေနှွေးထွေးစွာကြိုဆိုပါတယ်ဒီမှာ36တစိမ့် hot plate လေးတစ်လုံးကောက်လာပါတယ်မကောင်းတော့လို့ပန်ရှင်ကပြစ်ထုတ်ထားတာဖြစ်ပါတယ်အဲ့ဒါကိုပြန်ပြီးတော့ပြုပြင်ကြည့်မှာဖြစ်ပါတယ်အထက်က coin ကောင်းသေးတယ်ဆိုရင်တော့ပြုပြင်လို့ရမှာဖြစ်ပါတယ် coin မကောင်းတော့ဘူးဆိုရင်တော့ပြုပြင်လို့ရမှာမဟုတ်ဘူးဖြစ်ပါတယ်အထက်ကိုဖွင့်ကြည့်မှာဖြစ်ပါတယ်ကျွန်တော်အဖုံးလေးကိုဖွင့်ပြီးတော့ပြုပြင်ကြည့်မှာဖြစ်ပါတယ်ဒီ hot plate မီးဖိုလေးကတော့တန်ကြီးတွေလိုက်နေတာကိုတော့တွေ့ရမှာဖြစ်ပါတယ်အထဲမှာလည်းတန်ကြီးတွေလိုက်နေပါတယ်မိုးထက်လေးလည်းပြစ်ထားတော့တန်ကြီးတွေလိုက်နေတာကိုတွေ့ရပါတယ်အထဲမှာလည်းတန်ကြီးတွေလိုက်နေတာကိုတွေ့ရပါတယ်မိုးထဲလေးထဲပြစ်ထားတော့တန်ကြီးတွေလိုက်နေတာကိုတွေ့ရပါတယ်ဆေးတွေလည်းကွာကုန်တာကိုတွေ့ရပါတယ်ပစ္စည်းတွေကတော့စုံနေသေးတာကိုတွေ့ရပါတယ်ဒီမှာခလုတ်လေးရှိသေးတယ်ဒီနားမှာပါဝါမီနီလေးရှိတယ် AC အဝင်ပါဝါကျိုးကတော့မကောင်းတော့ဘူးဖြစ်ပါတယ်ဒီမှာကြွက်ကြိုက်ထားတာကိုတွေ့ရပါတယ်ပြီးတော့ဒီနားမှာပေါက်နေတာကိုတွေ့ရပါတယ်ဒီကျိုးလေးကတော့လဲမရမှာဖြစ်ပါတယ်ပထမဦးဆုံးဒီအပူကွာလေးကောင်းသေးလားဆိုတာကိုမီတာလေးနဲ့တိုင်းကြည့်မှာဖြစ်ပါတယ်မီတာကို2000အုံးမှာထားလိုက်ပါတယ်ပြီးရင် hot plate ရဲ့အပူကွာလေးကိုတိုင်းကြည့်မှာဖြစ်ပါတယ်39အုံး38အုံးလောက်မှပြနေတော့တွေ့ရပါတယ်39အုံးဒါဆိုရင်တော့ဒီအပူကွာလေးကတော့ကောင်းနေသေးတာကိုတွေ့ရပါတယ်ပြီးရင်ဒီခလုတ်လေးကိုစမ်းကြည့်မှာဖြစ်ပါတယ်မီတာရဲ့ product တစ်စားတော့ဒီဘက်မှာညှပ်ထားလိုက်ပါတယ်နောက်တစ်စားတော့ဒီဘက်မှာတိုင်းကြည့်မှာဖြစ်ပါတယ်ပြီးရင်တင်ကြည့်မှာဖြစ်ပါတယ်ခလုတ်လေးကိုတင်ကြည့်တော့အဆက်အသွယ်ရှိတာကိုတွေ့ရပါတယ်မီတာကိုအတန်စကေးကိုပြောင်းလိုက်ပါမယ်ခလုတ်ကိုတင်ကြည့်မှာဖြစ်ပါတယ်ခလုတ်ကိုတင်လိုက်တာနဲ့မီတာအတန်နီလာတာတွေ့ရပါတယ်ပြန်ပိတ်ကြည့်မှာဖြစ်ပါတယ်ပြန်ပိတ်လိုက်တာနဲ့မီတာအတန်ပြောက်သွားတာကိုတွေ့ရပါတယ်ဒါဆိုရင်ဒီခလုတ်လည်းကောင်းနေသေးတာကိုတွေ့ရပါတယ်ဒါဆိုရင်ဒီ hot plate မီးဖိုလေးကိုတန်ရှည်လေးပြန်ပြီးတော့လုပ်ပေးမှာဖြစ်ပါတယ်
ဆိုတော့ function လေးလုပ်ပြီးသွားပြီဖြစ်ပါတယ်ဒီ power ကျိုးကဒီနားမှာပေါက်နေတာဖြစ်တဲ့အတွက်ကြောင့်လို့ဒီနားမှာဖြတ်ပလိုက်မှာဖြစ်ပါတယ်မီစံကျိုးလေးနဲ့ဒီမှာတစ်ဖက်တစ်ချက်မှာညှပ်ထားမှာဖြစ်ပါတယ်ပြီးရင်ဒီကလုတ်လေးဖွင့်လိုက်ပါမယ်ပြီးရင်ဒီကလုတ်လေးတင်ကြည့်မှာဖြစ်ပါတယ်ပြီးရင်တက်စတာလေးနဲ့စမ်းကြည့်မှာဖြစ်ပါတယ်ပြီးရင် hot plate ပူလားဆိုတော့လည်းစမ်းကြည့်မှာဖြစ်ပါတယ် hot plate ကတော့ပူပါတယ်ဒီနားပါဝါမီကတော့မလာဘူးဖြစ်ပါတယ်ခလုတ်ကမီးဖြတ်ချတဲ့အတန်ကိုကြားလိုက်ရပါတယ်ဒီနားမီးကတော့မလင်းဘူးဖြစ်နေပါတယ်ဒီမီးဒီလေးလင်းအောင်စစ်စစ်ကြည့်ရမှာဖြစ်ပါတယ် hot plate ကတော့ပူပြီးဒီပါဝါမီးပဲမလာတာဖြစ်ပါတယ်ဒီပါဝါမီးကိုစစ်စစ်ကြည့်ရမှာဖြစ်ပါတယ်ဒီကလုတ်လေးပြန်ပိတ်လိုက်ပါတယ်ဒီပါဝါမီးမလာတာဖြစ်ပါတယ်ဒီမှာကျူလေးပြတ်နေတာကိုတွေ့ရပါတယ်မီးဒီကျူလေးပြတ်နေတာဖြစ်ပါတယ်ဒါကိုပြန်ဆက်ပေးမှာဖြစ်ပါတယ်မီးကျူးလေးကတော့ပြန်ပြီးတော့တက်ဆင်ပြီးသားဖြစ်ပါတယ်အခုမီးဒီလေးလင်းမလင်းကြည့်ရဖို့အတွက်ကြောင့်မလို့ဒီမှာမီးကျူးလေးကိုအပေါက်မှာထိုးထားတာဖြစ်ပါတယ်ဒီကလုတ်ဖွင့်လိုက်ပါတယ်ပြီးရင်ဦးရဲ့ကလုတ်လေးကိုတင်ကြည့်မှာဖြစ်ပါတယ်ဦးကလုတ်တင်လိုက်တာနဲ့ဒီမှာမီးဒီလေးလင်းလာတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ပါဝါမီးတော့လာပြီဖြစ်ပါတယ်ပြန်ပိတ်လိုက်ပါမယ်အရင်ဒီမီဒီလေးကိုဒီအထဲမှာပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ဒီဖုံးလေးပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ပြီးတော့ချက်ပြီးတော့ဖြစ်ပါတယ်။ပုံနေတဲ့ဒီကျိုးလေးတော့ကျွန်တော်တို့ဒီကျိုးလေးနဲ့ပြန်ဆက်ပေးမှာဖြစ်ပါတယ်။ပြီးရင်ဒီမီးကျိုးအဆက်လေးကိုခဲတုပ်ပေးမှာဖြစ်ပါတယ်ပြီးရင်ဒီမီးကျုပ်ပိုက်လေးနဲ့အုပ်ပြီးတော့အုပ်ထားပေးမှာဖြစ်ပါတယ်မီးကျုပ်ပိုက်လေးထည့်ပြီးတော့ဖြစ်ပါတယ်ပြီးရင်ဒီချစ်လေးနဲ့မီးကျုပ်ပိုက်လေးကိုပူနေနဲ့ပေးမှာဖြစ်ပါတယ်
ဒီပူပြီးတော့စိတ်ချရအောင်မိတိတ်လေးနဲ့ပတ်ပေးမှာဖြစ်ပါတယ်ဆိုရင်ပြချိုလေးကတော့ပြီးတော့ဆက်ပြီးတော့ဖြစ်ပါတယ်ပြီးရင်တို့လက်ပေါင်းမှာဒီကြိုးလေးထိုးပြီးတော့စမ်းကြည့်မှာဖြစ်ပါတယ်နောက်ဆုံးအချိန်စမ်းကြည့်မှာဖြစ်ပါတယ်မီကလုတ်လေးဖွင့်လိုက်ပါမယ်မီကလုတ်လေးဖွင့်လိုက်ပါပြီပြီးရင် hot plate ရဲ့ကလုတ်လေးကိုတင်ကြည့်မှာဖြစ်ပါတယ်ဒီမှာမီနီလေးလင်းလာတာကိုတွေ့ရမှာဖြစ်ပါတယ် hot plate လေးလည်းပူလာပြီဖြစ်ပါတယ်တို့ခွက်ထဲမှာရေလေးနည်းနည်းထည့်ပြီးတော့ဒီနေ့တည်ကြည့်မှာဖြစ်ပါတယ်တအောင်လောက်စောက်ကြည့်မှာဖြစ်ပါတယ်ရေဆူလာမလားဆိုတာကိုတအောင်လောက်စောက်ကြည့်မှာဖြစ်ပါတယ်ampere ဘယ်လောက်ဆွဲတယ်လဲဆိုတာကိုသိရဖို့အတွက်ကျွန်တော်တို့ clamp meter လေးနဲ့တိုင်းကြည့်မှာဖြစ်ပါတယ် clamp meter မှာ 5.8 9.8 ampere လောက်ဆွဲတာကိုတွေ့ရပါတယ်တအောင်လောက်ကြာတာနဲ့ရင်းနှီးငွေလေးတွေစပြီးတော့ထွက်လာတာကိုတွေ့ရပါတယ်အပူကိုနည်းနည်းထပ်တင်ပေးမှာဖြစ်ပါတယ်ချိန်တအောင်လောက်ကြာတဲ့အခါမှာရင်းနှီးဆူလာပြီဖြစ်ပါတယ်ဒီမှာကျွန်တော် clamp meter မှာကြည့်လိုက်မယ်ဆိုရင်လည်း00ဖြစ်နေပါတယ်ဒီခလုတ်လေးကမီးကိုဖြတ်ချပေးတာဖြစ်ပါတယ်အေးသွားပြီဆိုတာနဲ့သူကပြန်ပြီးတော့ချိတ်ဆက်ပေးတာဖြစ်ပါတယ်ပူချိန်ရလာပြီဆိုတာနဲ့သူကဖြတ်ချပေးတာကိုတွေ့ရပါတယ်ရေကကောင်းကောင်းလေးဆူနေပြီဖြစ်ပါတယ်ဒီ hot plate လေးကိုပြုပြင်ပေးလိုက်တာအဆင်ပြေသွားပြီဖြစ်ပါတယ်ခလုတ်လေးကိုပြန်ပြီးတော့ပိတ်လိုက်ပါမယ်ပြီးရင်မီးခလုတ်လေးကိုပြန်ပိတ်လိုက်ပါမယ်ဒီ hot plate မီးပုံမှာအပူရှိန်ကျန်နေသေးတာဖြစ်တဲ့အတွက်ကြောင့်မို့လို့ရေကဆက်ပြီးတော့ဆူနေတာဖြစ်ပါတယ်။ဒါဆိုရင်ဒီနေ့စွတ်ပစ်ထားတဲ့ဒီ hot plate မီးပုံလေးကိုပြန်ပြီးတော့တန့်ရှင်းရေးလုပ်ပြုပြင်လိုက်တာအားလုံးအဆင်ပြေသွားပြီဖြစ်ပါတယ်။ဒီ hot plate ရဲ့အဓိကပြချက်ကတော့ဒီ power ကြိုးလေးကျွတ်ကိုက်ပြီးတော့ပြတ်နေတာရဲ့ဒီနာမီဒီလေးကျူပြတ်လို့မီးမလင်းတော့တာဖြစ်ပါတယ်ဒီပါဝါကျိုးလေးကိုကျွန်တော်လက်ကောင်းနဲ့ကျိုးလေးနဲ့ပြန်ဆက်ပေးလိုက်တပါတယ်ပြီးဒီအထက်ကပြတ်နေတဲ့မီးဒီကျိုးလေးကိုလည်းပြန်ပြီးတော့ဆက်ပေးလိုက်တာဖြစ်ပါတယ်အခုတော့မြင်ရတဲ့အတိုင်းအားလုံးကောင်းနေတာဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲဒါရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့